ဒီနေ့ခေတ်ခါထိမိမဆိုတာယောက်ျားဥဆောင်ရနောက်ကသာလိုက်ရမယ်လို့ယုံကြည်စေဖြစ်တဲ့ပအဝင်စဉ်မှာကျမတို့မိမသားတွေရှင်သန်ရုန်းကန်နေကြပါဗျာ။ကျမတို့ကြောင့်လို့မိုးမလင်းမိမဖြစ်လို့ပြည်ပြက်တဲ့စရဲဆူရိုးတွေကိုတွင်ွင်တောင်းနှောင်းနှိမ်ချနေကြတာကိုကျမတို့ကိုယ်တိုင်ကဟုတ်တယ်လို့လည်းအနာရောနေကြတယ်။မိမဆိုလို့ဘို့ကြောင့်လဲနည်းမှခလေးထိုင်းနိုင်မှယောက်ျားအရာဝင်မှာပါလားဆိုတာလည်းအများကြီးဆွေးနွေးကြ new သမီးတယောက်ရဲ့ဥဆောင်မှုကိုနောက်ကပန်ပိုးပေးရမှထိတ်လန့်နေကြစဲပဲလား။ကြားမှာမခွဲကြပါဘူးလို့လူကြားကောင်းအောင်အော်နေပေမဲ့ငါတို့ပူရိသယောက်ျားဆိုတာပိုမြတ်တယ်ကွာလို့လက်မတထောင်ထောင်လုံနေတော့မဲလား။ကျွန်တော်တို့မိမသားတွေကမိခင်တဦးရဲ့မြေတားအကျနာပိုင်းဆိုင်တယ်လို့အရေးကြုံချင်းကိုမိသားစုနဲ့တားသမီးတွေအတွေ့ share ဝန်းဖို့လဲနောက်တော့မနေတတ်ဘူးဆိုတာမမေ့လိုက်ပါနဲ့။ လက်တွေ့လုပ်ဖို့လိုနေတဲ့ဆောင်ရွက်ပုံကမူဝါရရီအများကြီးရှိနေပါပြီ။ကျမတို့ကိုပြိုင်အောင်တောက်ခတ်ထားတဲ့ထောက်မင်းစင်တွေလိုလေချေဖြတ်ဖို့အကျဉ်တန်နေခဲ့ပြီပါပြီ။ကဲလကာအနောက်ပုန်းကွယ်နေပါနေတော့ဒူမိမိသားတွေပေါ်ကန့်သက်ထားတဲ့စီးရီကိုကျော်ဖြတ်ကြပါစို့။ကျမတို့သဘောထားအမြင်တွေကိုဖွင့်ဟကြပါစို့။ကျမတို့ဟာဥဆောင်နေတဲ့မိမသားများဖြစ်ပါတယ်။